အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့မြို့နယ်ကေဇေးနေ့ပြည်နယ်ရာခြံစည်းဝင်ကြီးဌာနမြို့နယ်ဦးစီးဌာနကလူမှုကဝန်ဆောင်ချက်ဌာနဝင်ညွှန်ကြားမှုဦးကျော်နေတယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကနေ့ဆွေးနွေးသွားမယ့်အကြောင်းအရာကတော့ကွန်ရက်နီးဆန္ဒများမှာတာဝန်ယူဆောင်ရွက်ကြမယ်စေတနာဝန်ထမ်းများအတွက်ဆက်သွယ်ပြောဆိုဆောင်ရွက်မှုဆိုင်ရာကျွန်တော်တို့ပို့ချဆွေးနွေးမှုပဲ
င်မှာပါဒါအားလုံးကြုံတွေ့ပြုမှုဆောင်ရွက်နေကြရတဲ့ကိစ္စမျိုးဖြစ်ပါတယ်အဲ့တော့ဒါဒီအကြောင်းအရာကိုကျွန်တော်တို့ဆွေးနွေးကြမှာဆိုရင်အကြောင်းအရာရဲ့ဒီနယ်ပယ်ကဒါခြေပြန်လာတာကိုလည်းအားလုံးသိပြီးဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဒီကနေ့ဆွေးနွေးမှုမှာအဓိကအားဖြင့်ဒီ quarantine center ဆိုတဲ့ကျွန်တော်တို့စတင်လေးတစ်ခုကိုအခြေခံပြီးတော့ဟိုဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ quarantine center မှာ communication လုပ်တဲ့အခါမှာဆက်သွယ်ပြောဆိုဆောင်ရွက်ကြတဲ့အခါမှာအဓိကအားဖြင့်ကျွန်တော်တို့ဒီအခြားသောနေ့စဉ်ပုံမှန်ဘဝမှာတွေ့ကြုံနေရတဲ့ဒီပုံစံမျိုးပြီးတစ်ခါမှာမိမိရဲ့လုပ်ငန်းခွင်မှာတွေ့ကြုံနေရတဲ့ပုံစံမျိုးမဟုတ်ဘဲ quarantine center ဆိုတဲ့ကျွန်တော်နေရာလေးမှာဒီမှာလာပြီးတော့နေထိုင်ကြမယ့်21ရက်တိတိနေထိုင်ကြမယ့်စောင့်ကြည့်ကံပြည်သူပြီးတဲ့အခါမှာစောင့်ကြည့်ကံပြည်သူကိုကုညီဆောင်အပ်ဖို့ဆိုပြီးရောက်လာကြတဲ့စေတနာဝန်ထမ်းဒီနှစ်ခုဒီနောက်ဘက်ကြားကကျွန်တော်တို့ဒီဆက်သွယ်ပြောဆိုဆောင်ရွက်မှုဆိုင်ရာအကြောင်းအရာကိုဒီဆွေးနွေးမှုမှာကျွန်တော်နေပြီးဥတည်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ဆိုတော့ကျွန်တော်ဆွေးနွေးခဲ့သလိုပဲကျွန်တော်တို့ရဲ့နေရာကလေးက quarantine center ဖြစ်ပေအဓိကဆက်သွယ်ပြောဆိုဆောင်ရွက်ကြမယ့်သူတွေကစောင့်ကြည့်ကံပြည်သူတွေနဲ့စောင့်ကြည့်ကံပြည်သူတွေကိုကုညီဆောင်ပေးမယ်စေတနာဝန်ထမ်းတွေပဲဖြစ်ပါတယ်အဲ့တော့ဒီအချက်တွေပေါ်အခြေခံပြီးတော့ကျွန်တော်ဒီကနေ့ဒီဆွေးနွေးမှုမှာအဓိကအားဖြင့်ကျွန်တော်အကြောင်းအရာလေးမျိုးကိုဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြမအကြောင်းအရာကတော့ကျွန်တော်လူမျိုးလုပ်ငန်းတွေဆောင်ရွက်တဲ့အခါမှာဒါအထူးသဖြင့်ဒီ quarantine center မှာစေတနာဝန်ထမ်းတွေအနေနဲ့စောင့်ကြည့်ကံပြည်သူတွေကိုကျွန်တော်ကူညီမှုရောက်လာတဲ့အခါမှာဒီလုပ်ငန်းတွေဆောင်ရွက်တဲ့အခါမှာဆက်သွယ်ပြောဆိုဆောင်ရွက်မှု communication ဟာဘလောက်အရေးကြီးတယ်ဘာကြောင့်အရေးကြီးတယ်ဆိုတာလေးကိုပြမအောင်ဆိုအနေနဲ့ကျွန်တော်အနေနဲ့ဆွေးနွေးသွားလုပ်ပါဒုတိယအချက်ကတော့ကျွန်တော် communication လုပ်တဲ့အခါမှာဆက်သွယ်ပြောဆိုဆောင်ရွက်တဲ့အခါမှာပြုလုပ်ရတဲ့ကျွန်တော်နည်းလမ်းတွေပြီးတော့အသုံးပြုရတဲ့ကျွန်တော် tools တွေဒါလေးကိုလည်းကျွန်တော်ဒုတိယပိုင်းအနေနဲ့ဒီမှာဆွေးနွေးသွားဖို့ရှိပါတယ်ကျွန်တော်တတိယပိုင်းအနေနဲ့ကတော့ကျွန်တော်ထိရောက်တဲ့ပြောဆိုဆက်သွယ်ဆောင်ရွက်မှုကိုဖြစ်စေဖို့အတွက်ကျွန်တော်အဟံတားဖြစ်စေတဲ့အကြောင်းအရာအဲ့တော့ကျွန်တော်တို့ဒီ communication လုပ်တဲ့အခါမှာကျွန်တော်တို့ရဲ့ဆက်သွယ်ပြောဆိုဆောင်ရွက်မှုဟာကျွန်တော်တို့ရဲ့ရည်ရွယ်ချက်တွေအောင်မြင်ဖို့အတွက်ထိရောက်တဲ့ပြောဆိုဆောင်ရွက်မှုဖြစ်ဖို့လိုပါတယ်အဲ့တော့အဲ့ဒီဟာကိုအဟံတားဖြစ်စေတဲ့အကြောင်းအရာတွေရှိပါတယ်ဒီဟာကိုလည်းတတိယပိုင်းမှာကျွန်တော်လည်းဆွေးနွေးသွားဖို့ရှိပါတယ်။အဲ့တော့နောက်ဆုံးအချက်အနေနဲ့သုဒ္ဓဘာယအနေနဲ့ကတော့ကျွန်တော်ဆက်သွယ်ပြောဆိုဆောင်ရွက်တဲ့အခါမှာကျွန်တော်လိုက်နာရမယ့်ရှင်းဝေတီစောင့်ထည့်ရမယ့်အကြောင်းအရာတွေဒါတွေကိုနောက်ဆုံးပိုင်းအနေနဲ့ကျွန်တော်ပို့ချသွားဖို့ဆွေးနွေးသွားဖို့ရှိမှာဖြစ်ပါတယ်။အဲ့တော့ပထမဦးစွာအနေနဲ့ကျွန်တော်တို့ quarantine center မှာစေတနာဝန်ထမ်းတွေအနေနဲ့စောင့်ကြည့်ကံပြည်သူတွေနဲ့ကျွန်တော်တို့ပြောဆိုဆက်သွယ်ဆောင်မှုပြုတဲ့အခါမှာ communication လုပ်တဲ့အခါမှာဘာကြောင့်အရေးကြီးတာဒါကိုပထမဦးဆုံးအချက်အနေနဲ့ကျွန်တော်လည်းဆွေးနွေးသွားလုပ်ပါတယ်။ဒီမှာတော့ကျွန်တော်တစ်ချက်ပြီးတော့အချက်၃ချက်ကိုကျွန်တော်ဒီမှာဆွေးနွေးတော့မှာဖြစ်ပါတယ်အရေးကြီးဘာကြောင့်အရေးကြီးလဲဆိုတဲ့အကြောင်းအရာပထမဆုံးတစ်ချက်အနေနဲ့ကျွန်တော်တို့ဒီ quarantine center မှာစောင့်ကြည့်ကံအနေနဲ့ပြည်သူတွေကျွန်တော်ရောက်လာကြတယ်ရောက်လာကြတဲ့အခါမှာဒီစောင့်ကြည့်ကံပြည်သူတွေနဲ့အ ਨੇ ကဆုံးထိတွေ့ဖို့ရှိတဲ့သူတွေကဒါကျွန်တော်စေတနာဝန်ထမ်းတွေပဲဖြစ်တယ်ကျွန်တော်အခြားသူဘယ်သူမှမရှိဘူးအဲ့တော့ဒီစေတနာဝန်ထမ်းတွေကစောင့်ကြည့်ကံပြည်သူတွေနဲ့ quarantine center မှာဆက်သွယ်ပြောဆိုဆောင်ရွက်မယ်တခုဒီတော့တစ်ဖွဲ့ဒီတော့ကျွန်တော်အနီးကပ်ထိတွေ့မဲ့သူတွေဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်ဒီစောင့်ကြည့်ကံပြည်သူတွေအပေါ်ကိုဒါရိုက်ထိတွေ့မဲ့ဒီကျွန်တော်တို့ဒီစေတနာဝန်ထမ်းတွေရဲ့ဘလို့စောင့်ကြည့်သူပြည်သူတွေစောင့်ကြည့်ကံပြည်သူတွေ ਨੇ ဘလို့ပြောဆိုကြလဲ။အာကျွန်တော်ဘလို့ communicate လုပ်ကြတယ်။ဒါဟာဒါအရေးကြီးပါလား။ကျွန်တော်တို့လုပ်ငန်းတွေအောင်မြင်ဖို့အတွက်ကျွန်တော်ရဲ့ရည်ရွယ်ရာအောင်မြင်ဖို့အတွက်အနီးကပ်ထိတွေ့နေတဲ့သူအချင်းချင်းကြားထဲက communication ဟာအရေးကြီးပါလေ။ဒါရီကကျွန်တော်တို့လုပ်ငန်းအပေါ်တက်ရောက်မှုတွေရှိတဲ့အတွက်ကြောင့်မို့လို့ဒါအရေးကြီးတယ်ဆိုတော့ပထမဦးစွာအနေနဲ့ပြောလို့ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီ quarantine center မှာစောင့်ကြည့်ကံပြည်သူတွေရောက်လာမယ်။သူတို့ကိုကူညီပေးမယ်စေတနာဝန်ထမ်းတွေရှိတယ်။သူတို့နှစ်ခုကြားဆက်ဆံရေးကဒါကျွန်တော်တို့ဒီလုပ်ငန်းခွင်တွေမှာဟောကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာဟောကြုံတွေ့ရလေးရှိတဲ့ဒါဥပမာနေနဲ့ကျွန်တော်တို့ပြောရရင်တော့ဟောကျွန်တော်တို့ power relation ဆိုတဲ့ကျွန်တော်ဆက်ဆံရေးရှိတတ်ပါတယ်။ဒါအမြဲတမ်းရှိမယ်လို့ဆိုတော့မဟုတ်ဘူး။ဒါပေမဲ့လည်းများသောအားဖြင့်ဒီလိုဆက်ဆံရေးရှိတတ်ပါတယ်။ဆိုတော့ကတော့ဟိုစောင့်ကြည့်ကံပြည်သူတွေကဒီမှာစောင့်ကြည့်ကံနေနဲ့ရောက်လာတဲ့စေတနာဝန်ထမ်းတွေကဒီမှာကူညီပေးဖို့ဆိုပြီးရှိတယ်။အဲ့ခါကျတော့စေတနာဝန်ထမ်းတွေကပမာအဖြစ်ဟိုစောင့်ကြည့်ကံပြည်သူတွေထက်ပိုပြီးတော့ဟိုအခွင့်အာဏာရှိနေတဲ့ပိုပြီးတော့ဟိုကျွန်တော်တို့ဒီလုပ်ပိုင်ခွင့်ရှိနေတဲ့ဒီ
role ပေါ့เนาะအခန်းကဏ္ဍလေးတစ်ခုရှိထားတယ်ဒါဥပမာဒီနေ့ကျွန်တော်တို့ပြောရရင်ထင်တာမြင်တာရှိအောင်ပြောရရင်အဲဘယ်နေရာမှာကျွန်တော်တို့တွေ့ရှိနိုင်မလဲဆိုရင်ဟိုကျွန်တော်တို့ဒီ social work ကကျွန်တော်တို့ဒီလူမှုရေးလူမှုနယ်သမားလူမှုနယ်သမားတွေသူ့ရှိမှာအကူအညီလာတောင်းတဲ့သူ့ရဲ့ client ကြားကဆက်ဆိုင်ပုံစံမျိုးအကူအညီလိုတဲ့သူကြားကဆက်ဆိုင်ပုံစံမျိုးနောက်တစ်ခုကကျွန်တော်တို့ဒီဆရာဝန်နဲ့ဆရာဝန်ရှိမှလာပြီးတော့ကျွန်တော်တို့ဒီစည်းကမ်းလာပြတယ်လူနာကြားဆက်ဆိုင်မျိုးပုံစံမျိုးပဲဒီလိုကွာရန်တီးစင်တာတွေမှာလည်းရောက်ရှိလာတဲ့စောင့်ကြည့်ကံပြည်သူနဲ့စေတနာဝင်နေကြပါလေဒီလိုဆက်ဆိုင်မျိုးကကျွန်တော်တို့အမြဲတမ်းတော့မှရှိတတ်ပါတယ်ဆိုတော့ကတော့ဒီလို power relation ရှိတယ်ဆိုရင်ပို့ပြီးတော့ဟိုဒီအမြင့်မှာရှိတဲ့ပို့ပြီးတော့ကျွန်တော်တို့လုပ်ပိုင်မှုရှိတဲ့နေရာမှာရှိတဲ့ဒီသူရဲ့ပြောဆိုမှုကကျွန်တော်တို့ဆက်ဆံမှုကဒီဆက်ဆံရေးမှာကျွန်တော်တို့ဟိုအားနည်းတယ်လို့ထင်ရတဲ့လူအပေါ်ကိုတည်ဆောက်မှုအများကြီးရှိပါတယ်။ဆောနာဥပမာနဲ့ပြန်ပြောရမယ်ဆိုရင်တော့ကျွန်တော်တို့ဆရာဝန်ရဲ့ဒီနှုတ်ထွက်စကားဒီဆရာဝန်ရဲ့ကျွန်တော်တို့ဒီမှတ်ချက်တွေဒါတွေကလူနာအပေါ်မှာအများကြီးတည်ဆောက်မှုရှိသလိုကျွန်တော်တို့ဒီ social work ကဒီလူမှုအနေသမားရဲ့နှုတ်ထွက်စကားသူ့ရဲ့မှတ်ချက်တွေကသူ့ရှိမှလာပြီးအခုညီလာရယူတဲ့သူပေါ်အများကြီးတည်ဆောက်မှုရှိသလိုပဲဒီလိုပဲ quality center မှာလည်းvolunteer ရဲ့စေတနာဝန်ထမ်းရဲ့နှုတ်ထွက်စကားသူ့ရဲ့ပြုကူဆောင်တဲ့ပုံစံတွေကကျွန်တော်တို့ဒီမှာလာပြီးတော့စောင့်ကြည့်ကြနေတဲ့အဖြစ်အနေနဲ့ပြည်သူအပေါ်ကိုကျွန်တော်တို့အများကြီးရှိပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီလို power relation ရှိတဲ့ဆက်ဆံရေးမှာဆိုရင် communication ဟာအပဒါရေးကြီးတဲ့စကားလေးကိုဒါကျွန်တော်တို့ထုတ်လုပ်ပြီးတော့ဟိုဆွေးနွေးလို့ပါတယ်။နောက်တစ်ခုကကျွန်တော်တို့ဒီ quarantine center မှာစောင့်ကြည့်ကြပြည်သူတွေနဲ့ဆက်ပြတ်လာနေရတဲ့ကိစ္စကကျွန်တော်တို့ရည်ရွယ်ချက်တစ်ခုရှိပါတယ်။ဒီရွေးချက်ကဒီ quarantine center မှာရှိတဲ့ဒီစောင့်ကြည့်ကံပြည်သူတွေကဒီကျွန်တော်တို့ဒီ covid-19 ရောဂါပိုးရှိတယ်မရှိဘူးဆိုတော့ကျွန်တော်မသိရသေးဘူး။အဲ့တော့တို့တွေကရှိနိုင်တယ်ဒါတော့ risk ရှိတဲ့ dose တွေဖြစ်တဲ့အတွက်ဒီမှာလာပြီးတော့ကျွန်တော်တို့စောင့်ကြည့်ကံပြည်သူဖြစ်တဲ့လာနေတယ်။အဲ့တော့ဒီ21ရက်ကိုဒီ quarantine center မှာကျွန်တော်သတ်မှတ်ထားတဲ့ဒီသတ်မှတ်ချက်တွေအတိုင်းပြည့်မြောက်သွားအောင်နေနိုင်ဖို့ကကျွန်တော်တို့ရွေးချက်ဖြစ်တယ်။ဒီလက်ကစားတဲ့ကာလမှာလေဆောနာပြောတဲ့ဒီကျွန်တော်တို့ရဲ့ဒီစီမင်းစည်းကမ်းတွေအတိုင်းဒါလိုက်တာမယ်လိုက်တာအချက်လက်တွေတိုင်းဒီတိုင်းဘောကအရေးကြီးဒါကျွန်တော်တို့ရွေးချက်အဲ့တော့ဒီရွေးချက်တွေအောင်မြင်ဖို့အတွက်ဆိုရင်ဒီလုပ်ငန်းတွေထားနှောင်းဖို့အတွက်ဆိုရင်ဒီစောင့်ကြည့်ကံပြည်သူနဲ့စေတနာဝန်ထမ်းကြားထဲမှာယုံကြည်မှုတည်ဆောက်နိုင်ဖို့လိုတယ်ဒါကျွန်တော် trust နေတယ်ပေါ့ယုံကြည်မှုတည်ဆောက်နိုင်ဖို့ဒါအရေးကြီးတယ်အဲ့တော့ကျွန်တော်တို့ရဲ့ရွေးချက်တွေဘယ်လောက်အောင်မြင်တယ်လဲဆိုတာကစောင့်ကြည့်ကံပြည်သူနဲ့စေတနာဝန်ထမ်းကြားမှာယုံကြည်မှုကိုဘလောက်တိဆောက်ထားနိုင်တယ်လဲဆိုတာကဒါအဓိကအချက်ပဲအဲ့တော့ယုံကြည်မှုတိဆောက်နိုင်ဖို့ဆိုတာလေဘယ်လိုမှတော့ပုံပြီးနေလဲဆိုတဲ့အခါကျတော့ကျွန်တော်တို့ communication ဒီစောင့်ကြည့်ကံပြည်သူနဲ့စေတနာဝန်ထမ်းကြားမှာရှိတဲ့ဆက်သွယ်ပြောဆိုဆောင်ပုံမှာဒါမူတည်နေတယ်အဲ့တော့ဒီအချက်တွေကြောင့်ကျွန်တော်တို့ communication ကဒီစောင့်ကြည့်ကံပြည်သူတွေနဲ့တတိယပြည်စောင့်ကြည့်ကံပြည်သူတွေနဲ့စေတနာဝန်ထမ်းတွေကြားမှာရှိတဲ့ communication ကကျွန်တော်ဒီလုပ်ငန်းဆောင်တဲ့အခါမှာဒါတကယ်ကိုပဲကျွန်တော်အရေးကြီးတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်အနေနဲ့ပထမပိုင်းအနေနဲ့ဒါကျွန်တော်တင်ပြဆွေးနွေးရခြင်းဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်ဒုတိယပိုင်းကိုဆွေးနွေးတော့မှာဖြစ်ပါတယ်။အဲ့တော့ဒုတိယပိုင်းမှာတော့အဓိကကျွန်တော်လေးထားပြီးပြောလို့ရတဲ့အကြောင်းကတော့ကျွန်တော် communication လုပ်တဲ့အခါမှာကျွန်တော်သူ့နဲ့သူဆက်သွယ်ပြောဆိုဆောင်မှုပြုတဲ့အခါမှာအသုံးပြုရတဲ့ဒါကျွန်တော်တို့ဒီနည်းလမ်းတွေပြီးတဲ့အခါမှာအသုံးပြုတဲ့ကိရိယာဒါတွေကိုကျွန်တော်ဒီမှာလေးထားပြီးပြောလို့ပါတယ်။အဲ့တော့ဒီလိုကျွန်တော်တို့ communication ရဲ့ tools တွေ channels တွေကိုစဉ်းစားတဲ့အခါမှာအခုလိုခင်ကြီးမှာကျွန်တော်တို့တကယ်အသုံးပြုလို့ရတဲ့ channels တွေအရအများများရှိပါလေ tools တွေအရဒါကိရိယာတွေအရဒါကျွန်တော်တို့အများများရှိပါလေအခုပို့ပြီးတော့ထင်တာမြင်တာရှိအောင်ဥပမာပြောရရင်ကျွန်တော်အခုဒီ quarantine center ထဲမှာတာဝန်ထမ်းဆောင်ပဲစေတနာဝန်ထမ်းတွေနဲ့ဒါကျွန်တော် communicate လုပ်နေတာဒါကျွန်တော် electronically ဒါကျွန်တော်တို့ဒီခင်ကြီး digital ပြည်သားအသုံးပြုပြီးတော့ဒါကျွန်တော်တို့ဟို communication လုပ်နေတာဖြစ်ပါလေအလားတူပဲကျွန်တော်ရဲ့နေစဉ်ဘဝတွေမှာကျွန်တော် communicate လုပ်တဲ့အခါမှာအသုံးပြုရတဲ့နည်းလမ်းတွေအများကြီးရှိပါလေကျွန်တော်နားထောင်နေဆိုတဲ့ကိစ္စအဲ့ဒါတော့ sound team ဒီတော့ observe လုပ်နေဆိုတဲ့ကိစ္စပြီးတဲ့အခါမှာတရားတော်တွေးဆဆွေးနွေးနေဆိုတဲ့ကိစ္စဒါတွေအားလည်းကျွန်တော်တို့အသုံးပြုလို့ရတဲ့ tools တွေ channels တွေဖြစ်ပါတယ်အဲ့တော့ဒီကနေ့မှာတော့ကျွန်တော်အနေနဲ့ဒီ quarantine center ဆိုတာကိုဒါကျွန်တော်တို့ communicate လုပ်ရမယ့်နေရာတစ်ခုအနေနဲ့ setting တစ်ခုအနေနဲ့စဉ်းစားကြည့်ပြီးတဲ့အခါမှာစောင့်ကြည့်ကံပြည်သူရဲ့စေတနာဝန်ထမ်းရဲ့ communication လုပ်မဲ့သူတွေအနေနဲ့စဉ်းစားကြည့်တဲ့အခါမှာကျွန်တော် tools တွေအများကြီးကျွန်တော်ဒီမှာဒီပေါ်စဉ်းစားမှုကိုအခြေခံပြီးတော့အများကြီးဒီမှာမဆွေးနွေးလို့ပါဘူးအဲ့တော့ကျွန်တော်အနေနဲ့အဓိကတော့ communication လုပ်မဲ့အခါမှာကျွန်တော်တို့ quarantine center ထဲမှာအများဆုံးသုံးရမယ်အဓိကထားပြီးသုံးရမယ်အချက်၃ချက် tools သုံးခုဒါကိုကျွန်တော်ကိုဆွေးနွေးတော့မှာဖြစ်ပါတယ်ပထမဦးကိစ္စကတော့ကျွန်တော်နားထောင်ခြင်းဆိုတဲ့ကိစ္စဖြစ်ပါတယ်အဲ့တော့နားထောင်ခြင်း listening ဆိုတာဟာဒါကျွန်တော်တို့ communication လုပ်တဲ့အခါမှာအခြေခံအကြဆုံးသောဒါကျွန်တော်တို့အကြောင်းအရာဖြစ်ပါတယ်အခြေခံအကြဆုံးသော tools ဖြစ်ပါတယ်အဲ့
တော့ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာတော့ကျွန်တော်ရဲ့ professional life မှာတော့ဒါကျွန်တော်တို့နားထောင်ကြတယ်ဆိုတာမလွဲမသွေလိုရတဲ့ကိစ္စဖြစ်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့နားထောင်ကြတိုင်းနားထောင်တိုင်းမှာကျွန်တော်တို့ဒီဟာကကျွန်တော်တို့ရည်ရွယ်ချက်တွေအောင်မြင်သွားတာမဟုတ်ပါဘူးနားထောင်တိုင်းမှာကျွန်တော်တို့တကယ်ကိုဟိုထိရောက်တဲ့နားထောင်မှုတွေဖြစ်သွားကြတာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒီနားထောင်ဆိုတဲ့ကိစ္စကမလွဲမသွေလိုရတယ်ဆိုတာကျွန်တော်ဆောပိုင်းပြောခဲ့ပြီးပါတယ်အတားမှားဖြင့်ကျွန်တော်တို့နေ့စဉ်ဘဝမှာဥပမာအဖြစ်ကျွန်တော်ကမှတ်တိုင်မှာဘတ်စကားဆောင်ရင်းနဲ့တကယ်ချင်းလေးအောင်အကြောင်းတိုက်ဆိုင်ပြီးကျွန်တော်ဆုံးပြေးကြတယ်အဲ့ဒီခါမှာကျွန်တော်တို့သူကလည်းဟိုဒီလိုတွေ့တဲ့ခါမှာပြောတဲ့စကားတွေရှိတယ်ကိုကလည်းပြောပြတဲ့စကားတွေရှိတယ်ဒီခါမှာကျွန်တော်တို့နားထောင်ကြတယ်သူပြောတဲ့အောင်ကိုနားထောင်တယ်ကိုပြောတဲ့အောင်သူနားထောင်တယ်ဒါပေမဲ့ဒီနားထောင်မှုမှာကျွန်တော်တို့တကယ်ဟို professional sense နဲ့ကျွန်တော်ရွေးချက်တစ်ခုမှမပါဘူးဒါကြုံကြိုင်းလို့နားထောင်လိုက်ရဒီသဘောမျိုးတွေလည်းကျွန်တော်ရှိပါတယ်နောက်ထပ်ဥပမာအနေနဲ့ပြရရင်ကျွန်တော်ရပ်ပေါ်ထဲမှာလက်ပိဆိုင်ထိုင်နေတယ်လက်ပိဆိုင်မှာတကယ်ချင်းတယောက်ဆုံးပဲအဲ့တော့ပြောရတယ်ကိုနားထောင်ပြီးလည်းကိုပြောရတယ်သူနားထောင်ပြီးတော့ဒါကြုံကြိုက်လို့ဒါတရားပြောကျွန်တော်နားထောင်လိုက်ကြားဒါပေမဲ့ကျွန်တော်တို့ quarantine center မှာစေတနာဝန်ထမ်းတွေနေတယ်ဒီစောင့်ကြည့်ပြည်သူတွေပြောတဲ့စကားကိုနားထောင်တဲ့အခါမှာတော့စောင့်တာလို့ကြုံကြိုက်လို့နားထောင်ရတာမဟုတ်ပဲねကျွန်တော်ရည်ရွယ်ချက်တစ်ခုအမြဲတမ်းရှိပါတယ်အဲ့တော့အဲ့ဒီရည်ရွယ်ချက်တွေကျွန်တော်တို့ပေါင်းပြောင်းအောင်မြင်ဖို့ဆိုရင်ကျွန်တော်တို့ရဲ့နားထောင်မှုကတကယ်တက်ကြွတဲ့နားထောင်မှုဖြစ်ဖို့လိုတယ်တနည်းအားဖြင့် active listening ဖြစ်ဖို့လိုတယ်နောက်တစ်ခုကကျွန်တော်အာယုံစိုက်ပြီးနားထောင်တဲ့နားထောင်မှုဖြစ်ဖို့လိုပါတယ်။တနည်းအားဖြင့် attentive listening ဖြစ်ဖို့လိုပါတယ်။ပြီးတဲ့အခါမှာဒီနားထောင်မှုကနေပြီးတော့ဘာကိုရယူလိုတယ်၊ဘာကိုနားလည်လိုတယ်ဆိုတဲ့ယူချက်တစ်ခုရှိဖို့လိုပါတယ်။နောက်တော့ကျွန်တော် purposeful listening တို့ကျွန်တော်ဒါဘာသာစံအဖြစ်ကျွန်တော်တို့ဆိုပါတယ်။အဲ့တော့ဆိုလိုတာပြန်ပြန်နှစ်ချုပ်ပြီးပြောရမှာဆိုရင်ကျွန်တော်တို့ quarantine center မှာစေတနာဝန်ထမ်းတွေအနေနဲ့စောင့်ကြည့်ကြပြည်သူတွေနဲ့ကျွန်တော် communicate လုပ်တဲ့အခါမှာနားထောင်တဲ့အခါမှာကျွန်တော်တို့တာမန်တွေ့ကြုံပြီးတော့ကျွန်တော်တို့ဟိုကြုံချိုင်းလို့နားထောင်လိုက်ရတာပုံပဲနဲ့တက်ကြွတဲ့နားထောင်မှုတကယ်အောင်ဆိုင်တဲ့နားထောင်မှုရွေချက်ရှိတဲ့နားထောင်မှုဖြစ်ဖို့လိုပါတယ်။အဲ့လိုဖြစ်မှပဲကျွန်တော်တို့ဟာပြောတဲ့သူရဲ့စကားလုံးတွေပုံကျွန်တော်တို့နားလည်နိုင်မှာဖြစ်ပါတယ်။ဒါတစ်ချက်။နောက်တစ်ခုကအဲ့ဒါပို့ပြီးတော့ကျွန်တော်တို့ဒီစက်စက်မြင်ပြီးပြောရတော့ပြောတဲ့သူရဲ့စကားလုံးတွေကိုလည်းနားလည်တာပုံပဲနဲ့အဲ့ဒီနောက်ွယ်မှာရှိနေတဲ့ခံစားချက်အဲ emotion တွေ motivation တွေဒါတွေကိုလည်းကျွန်တော်တို့ဒီနားလည်နိုင်မှာဖြစ်ပါတယ်ဆောနာပြောတဲ့တကြွတဲ့နားထောင်မှုဖြစ်ပါအောင်ဆက်ပြီးနားထောင်တဲ့နားထောင်မှုဖြစ်ပါရွေးချက်ရှိတဲ့နားထောင်မှုဖြစ်ပါဒါတွေကိုကျွန်တော်တို့နားလည်နိုင်မှာဖြစ်ပါတယ်အဲ့လိုမှမဟုတ်ရင်စေတနာဝန်ထမ်းတွေအနေနဲ့ quarantine center ထဲမှာစောင့်ကြည့်ကပြည်သူပြောလိုက်တဲ့အကြောင်းအရာကိုကျွန်တော်တို့ကတာမန်ရှင်လာတဲ့နားထောင်ဖြစ်ဖို့ဆိုရင်ဒီစောင့်ကြည့်ကပြည်သူဘာကလေးရှိနေတာလဲသူဘာလိုအပ်နေတာလဲသူဘာတွေခံစားနေရတာလဲဆိုတာကိုကျွန်တော်တို့ဒီနားလည်နိုင်မှာမဟုတ်ပါဘူးဒါဆိုကျွန်တော်တို့ရဲ့ရွေးချက်အထောက်အပံ့အတွက်ဒါအခက်အခဲတွေဖြစ်သွားနိုင်ပါဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီစေတနာဝန်ထမ်းတွေအနေနဲ့စောင့်ကြည့်ကပြည်သူတွေပြောတဲ့စကားကိုကျွန်တော်တို့နားထောင်တဲ့အခါမှာတစ်ခါတလေမှစောင့်ကြည့်ကပြည်သူတွေကကျွန်တော်တို့ပြောပြတဲ့စကားတွေရှိလို့မပြောပြတဲ့စကားတွေလည်းကျွန်တော်တို့ရှိနေပါတယ်ဒါလူရီယာတို့တယောက်ဒီသူတို့ရဲ့ဒီကျွန်တော်တို့ဒီစိတ်နဲ့စိတ်ထားတွေပြီးတဲ့အခါမှာပြုမှုပုံတွေပြီးတဲ့အခါမှာကျွန်တော်တို့သူတို့ရဲ့ personality ကိုယ်ကိုယ်သူတွေပေါ်အခြေခံပြီးတော့တချို့သူတွေကစကားတွေကိုပြည့်ပြည့်စုံစုံခံစားရတာကိုဟိုပြည့်ပြည့်စုံပြောကြတယ်ခက်ခဲတွေကိုလည်းပြည့်ပြည့်စုံရေဖွင့်ကြတယ်ဒါပေမဲ့တချို့သူတွေကကြတော့ဟိုခက်ခဲတွေကိုပြည့်ပြည့်စုံစုံမပြောတတ်ကြဘူးမပြောပြကြဘူးဟိုသူတို့ရဲ့နောက်ွယ်ကဟိုအကြောင်းအရာတွေကိုဟိုကျွန်တော်တို့ကနားလည်ဖို့ဆိုရင်သူတို့ပြောတဲ့စကားတွေပြီးမပြောတဲ့စကားတွေကိုလည်းကျွန်တော်ကြားနိုင်ဖို့ဒါတကယ်ဒီနားထောင်ကောင်းနားထောင်မှုဟိုကောင်းတဲ့ကိစ္စပါဆိုရင်ဒါကျွန်တော်တို့ဟိုနားထောင်သူကောင်းတယောက်ပါဆိုရင်ပြောတဲ့စကားတွေတွေကိုပဲမပြောတဲ့စကားတွေကိုကျွန်တော်တို့ကကြားနိုင်မှုနားလည်နိုင်မှုလိုမှာဖြစ်ပါလေဒါဟာဆောနာပြောတဲ့တက်ကြွတဲ့နားထောင်မှုဖြစ်မှာအောင်ဆိုင်တဲ့နားထောင်မှုဖြစ်မှာရွေးချက်ရှိတဲ့နားထောင်မှုဖြစ်ပါတာကျွန်တော်တို့ကြားနိုင်မှာဖြစ်ပါတယ်နားလည်နိုင်မှာဖြစ်ပါတယ်အဲ့ဒီအောင်လို့စေတနာဝန်ထမ်းတွေအနေနဲ့ဒီစောင့်ကြည့်တဲ့ပြည်သူတွေနဲ့ဒီစကားပြောတဲ့အခါမှာကျွန်တော်တို့နားထောင်တဲ့သူပြောတာတွေကိုနားထောင်တဲ့အခါမှာဒီအချက်တွေကိုသတိထားဆောင်ရွက်ထားဖို့အတွက်ကျွန်တော်တို့တိုက်တွန်းဆွေးနွေးလိုပါတယ်နောက်ဒုတိယချက်ဒုတိယ tools ဒုတိယအသုံးပြုမဲ့ကိရိယာတော့ကျွန်တော်တို့ဟိုစောင့်ကြည့်ကြည့်လာခြင်း observation လို့ပြောပါဒါတကယ်ကိုပဲကျွန်တော်တို့ဒီအားကောင်းတဲ့ communication ဆိုင်ရာကျွန်တော်တို့ဒီကိရိယာတွေဖြစ်ပါတယ် powerful တကယ် tool ဖြစ်ပါတယ်အဲ့တော့ကျွန်တော်ဘာကြောင့်ကျွန်တော်စောင့်ကြည့်ဖို့လိုတာရောဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ quarantine center ထဲမှာစောင့်ကြည့်ကံပြည်သူတွေရောက်လာကြတယ်အဲ့တော့စောင့်ကြည့်ကံပြည်သူတွေရောက်လာတဲ့အခါမှာစေတနာဝန်ထမ်းတွေအဲ့မှာအကူအညီပေးရတယ်ဒါပေမဲ့လည်းကျွန်တော်မှာအကန့်အသတ်တွေရှိတယ်အဲ့ဒီအကန့်အသတ်ကဘာလဲဆိုတော့စေတနာဝန်ထမ်းတွေနေတဲ့စောင့်ကြည့်ကံပြည်သူတွေနဲ့ responsibility အချိန်ပြည့်အတူတကွာကျွန်တော်တို့နေနိုင်မှာမဟုတ်တမိုးအောင်ထဲမှာရှိနေပြီမတဝင်းထဲမှာရှိနေပြီနေနိုင်ရအောင်ဘာလို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့ရဲ့စီကံသတ်မှတ်ချက်တွေကဒီစောင့်ကြည့်ကံပြည်သူတွေမှာ COVID-19 ရောဂါပိုးရှိတယ်မရှိဘူးဆိုတာကိုမသိနိုင်ဘူးဒါကျွန်တော်မသိကြတဲ့အတွက်ဒီထက်မှလာပြီးကျွန်တော် quarantine လုပ်တာအဲ့ဒီအခါကျတော့ကျွန်တော်တို့သူတို့နဲ့ကြားတဲ့ဆက်ဆံရေးက
ကလလာနေပြီးတော့ဟိုစောင့်ကြည့်ဘုလိုတဲ့အကြောင်းအရာတွေလည်းရှိလာအဲ့ခါကျတော့ကျွန်တော် ဒါတွေကတော့ကျွန်တော်တို့ရေမျက်နှာအမူအရာလေအဲ့တို့ခန္ဓာကိုယ်အပြုအမူတွေခန္ဓာကိုယ်အမူအရာတွေဘယ်လိုလှုပ်ရှားလဲဆိုတဲ့အကြောင်းအရာတွေဒါတွေကိုကျွန်တော်တို့ဟာ အဲ့ကျွန်တော်တို့သူ့ရဲ့ပြုမှုဘုံသူ့ရဲ့ပြောဆိုဘုံသူ့ရဲ့မျက်နှာအမူအရာဒါတွေကတာမန်ချိန်နဲ့ကျွန်တော်တို့မတူပါဘူးကိုယ်ပြချက်တာမဟုတ်ဘူးကျွန်တော်ရှိပါတယ်အဲ့တော့စေတနာဝန်ထမ်းအနေနဲ့စောင့်ကြည့်တဲ့ပြည်သူတရားရဲ့မျက်နှာမှာထူးခြားတဲ့ကျွန်တော်တို့ဒီအမူအရာတွေတွေ့မယ်အဲ့သူ့ရဲ့ပြုမှုဘုံကထူးခြားတဲ့အမူအရာတွေရှိတယ်ဥပမာအဖြစ်တာမန်သူတယောက်ကတာမန်စိတ်
ဒီနေ့ကျွန်တော်တို့ဒီအဖြစ်အပျက်တွေကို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 ဒီနေ့က
ကျွန်တော်တို့ကတော့ဒီအချင်းအချင်းဟာအဆက်အသွယ်ပြောဆိုရတဲ့အခါမှာအရေးကြီးတဲ့အကြောင်းဖြစ်နေဆိုတော့ဒါကျွန်တော်အနေနဲ့အတူလေ့ထားပြီးတော့ပြောလို့ပါဖြစ်ပါတယ်။အဲဒါနောက်တစ်ခုကတော့ကျွန်တော်တို့လူတွေကခါတလေမှာကိုစိတ်ထဲမှာရှိနေတဲ့အကြောင်းအရာနဲ့ကိုပြုမှုပုံနဲ့ပြုမှုလိုက်တဲ့ပြုမှုတွေဟာခါတလေမှာမကတ်တာမတူတာအာရှင်ရွယ်မနေတာရှိပါလား။ဒါတွေကကိုယ်နဲ့စိတ်ရှင်ရွယ်မနေ
ကျွန်တော်တို့အတွေ့အဆက်ကိုဒီပြည့်နေမှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့စောင့်ကြည့်မှုကတကယ်ကိုပဲကျွန်တော်ကလစ်စနင်းပါလို့ပဲနားထောင်ပါလို့ပဲအောက်ဆိုက်တဲ့စောင့်ကြည့်မှုဖြစ်ဖို့လိုပါတယ်ဒီချက်တွေကိုသတိထားမိမှုလိုပါတယ်နောက်တစ်ချက်ကျွန်တော်တို့ဒီ ကျွန်တော်တို့ဒါဟိုအင်တာဗျူးပေါ့ဒါတွေ့ဆုံမေးမြန်းတာစောင့်ကြည့်ကံဖြေသူတွေကကျွန်တော်ကွာရန်တီးစင်တာကိုရောက်လာရောက်လာတဲ့အခါမှာဒါကွာရန်တီးစင်တာအလိုက်ဒါအများစုကတော့ဟိုကျွန်တော်တို့ဟိုပြုလုပ်မယ်လို့ဟိုယုံကြည်ပါတယ်ကျွန်တော်တို့နဲ့ပတ်သက်တဲ့ကျွန်တော်တို့အကြောင်းအရာတွေအချက်အချက်တွေပိုးရေးအချက်အလက်တွေဒါတွေကိုကျွန်တော်တို့ကောက်ယူပါတယ်အဲ့လိုကောက်ယူတဲ့အခါမှာကျွန်တော်ကဟ
ကျွန်တော်တို့ဒီလုံချာမှာဖြစ်တဲ့ကွာရန်တီးဆက်တာမှာစဉ်းစားမှုနဲ့နေနေဒီလုံတဲ့အခါမှာဒါကျွန်တော်တို့ကစောင့်ကြည့်ခံပြည်သူတွေစဉ်းစားမှုနဲ့နေမြန်မာချင်းဆိုင်တူဝေးပေါ့ ကိုယ်ရလူတွေတရင်ချက်လက်တွေပေးဖို့အတွက်ဒါကျွန်တော်တို့လူတယောက်နဲ့တယောက်တွေ့ဆုံမြင်ရတဲ့အခါသူတွေဒီကွာရန်တီးဆက်တာတွေမှာဒါပို့ရေးကြည့်ကျွန်တော်တို့အမြဲတမ်းသူတို့တွေ့ဆုံဆွေးနွေးနိုင်မှာမဟုတ်ဘူးအဲ့တော့ဒီရလာတဲ့အခိုက်အတန့်မှာကိုလူတွေချက်လက်တွေနဲ့သူတို့ပေးနိုင်တယ်အဲ့ဒီအခိုက်အတန့်မှာတပါးတယ်ကျွန်တော်တို့လုပ်ဖို့လိုတာကဒီစေတနာဝန်ထမ်းတွေအနေနဲ့နားလည်ဖို့
ဆက်ဆက်တဲ့အကြောင်းအရာတွေဟာပါတယ်လေဒါတွေကိုလည်းကျွန်တော်ကနားလည်နေအောင်စူးစမ်းဖို့လိုမှာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ပြည်စုံပြည်ပြန်ခြင်းဟာလည်းအရေးကြီးတဲ့ကျွန်တော်ဟိုတူးတူးခုဖြစ်တယ်အရေးကြီးတဲ့နည်းလမ်းတစ်ခုဖြစ်တယ်ဆိုတာလေးကိုဒီမှာဟိုပြောကြားပေးပါတယ်ဒီမှာဆွေးနွေးပေးပါတယ်အဲ့တော့တပြည့်နှစ်ချုပ်ပြောရရင်တော့ဒီကျွန်တော်တို့ဒီ communication လုပ်တဲ့အခါမှာတွေ့ဆုံမေးမြန်းဆိုတော့ဒီကျွန်တော်တို့ဒီဆက်သွယ်ပြောဆောင်ရွက်ကြတဲ့အခါမှာအဓိကဒီမှာလေးနာပြုသုံးပြောရမယ်ကျွန်တော်တို့နည်းလမ်းကုန်မှုကရိယာသုံးပြောရတော့ဆိုတော့ကျွန်တော်ဆွေးနွေးသွားပြလို့ပါပဲနားကောင်းနေဆိုတဲ့ကိစ္စဒီတဲ့ခါမှာစောင့်ကြည့်ရတဲ့ဆိုတဲ့ကိစ္စနဲ့တွေ့ဆုံနေတဲ့ဆိုတဲ့ကိစ္စဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်အနေနဲ့ဒီတတရားပိုင်းဟိုဆွေးနွေးလို့လည်းကြောင်းရပါတော့ကျွန်တော်ထိရောက်တဲ့ဆက်သွယ်ပြောဆိုဆောင်မှုကိုအဟံတားဖြစ်စေတဲ့အကြောင်းအရာဖြစ်ပါတယ်အချက်လည်းဖြစ်ပါတယ်
Hello, general, you are just general local group of qualities and Satya Nadi, Sedan, and Aria, Tori Puni, Daria Barlis, the COVID-19 yoga po, Piamamu, Tejo Nan, Piriamadi, Saudi Capitulima, Yoga po, Shimashi, General Sasa, and Motorship. Hello, Arikama, general communication, Tika, Tiabu, the UAJ, Pomia on the border. Hello, communication, general, is sent to Yoso Swamu. ที่เอาผู้รู้เลยส่วนใหญ่ที่เอาผู้หาหน้าที่สิ่งเดียวจะเอาอะไรกันสิ่งเดียวถ้าเรื่องผู้ดีท้าพี่เราจะรู้ว่าชาวชาติไหนมาเราจะรู้ว่าที่เอาเดียวจะเอาส่วนใหญ่สองอันเข้ามาเข้ามาดีเนี่ยมาว่าจะรู้ดีเนี่ยนี่ชอบพี่เราต้องเจอกูจะรู้ส่วนใหญ่เราเลยนั่นแหละที่หาหน้าที่สิ่งเดียวจะเอามาเราจะรู้ว่าที่ด้วยส่วนใหญ่เราจะสอนผู้ด้วยวันนี้เราจะกูมาเข้าเชื่อไหมเข้ามาแล้วก็ที่สนามมาเยาว์มาเลยจะรู้สองที่กันพี่ดูเรื่องนี้
ဒီတိတ်တောင်းဆိုပေါလို့မိသားစုနဲ့ပျော်လို့ရောက်လာကြတယ်ပျော်တော့မပါပါအဲ့တော့သူတို့ရောက်လာကြတဲ့သူတွေမှာဈာမိုင်ဆိုင်ရာပြဿနာဒါမှမဟုတ်လူမွေးဆိုင်ရာပြဿနာဒါမှမဟုတ်အခြားသူတို့မှာစိုးရိမ်စရာတွေဒါတွေရှိကြတယ်အဲ့တော့ဒီကိုရောက်လာတဲ့အခါမှာသူတို့ရဲ့ဒီမဖြစ်မနေသူတို့ပြောဆိုရမယ်ကိုကြီးချက်လက်တွေရှိမယ်သူတို့ရဲ့ဒီရောက်လာတဲ့ဆက်ဆက်တဲ့အကြောင်းအရာတွေပြောအားဆိုအား
ြည်သူတွေဒါကိုပြောနိုင်ဖို့အတွက်ဟိုတတိယရောက်ပြောနိုင်ဖို့အတွက်ပုံပုံလေးလေးပြောနိုင်ဖို့အတွက်ဒါကျွန်တော်တို့ဝန်ကြီးကောင်တို့ဖန်တီးဖို့လိုတယ်အဲ့လိုမှမဟုတ်ရင်သူပြောမှာမဟုတ်ဘူးအဲ့လိုမှမဟုတ်ရင်သူပြည်ပြည်စုံပြောမှာမဟုတ်ဘူးဒါဆိုကျွန်တော်တို့တတိယရောက်နေပြောလို့ဆက်သွယ်ဆောင်ဖို့မဖြစ်နိုင်တော့အဲ့တော့ဝန်ကြီးကောင်တို့ခုမဟုတ်ခြင်းဆိုတာသူနဲ့စကားပြောတဲ့နေရာမှာလူတွေဝိုင်းဝန်းနေတာမျိုးဟဲ့လားအခြားစုညာတိုင်းနေရှိနေတာမျိုးလို့ဒါဥပမာပေးတာအခြားတော့ကျွန်တော်တို့အန္တရာယ်ရှိနေတဲ့အကြောင်းအရာတွေလည်းရှိနေတယ်နောက်တစ်ခုကတော့နားထောင်သူရဲ့စိုးရိမ်စိတ်နာထောင်သူရဲ့စိုးရိမ်စိတ်ကလည်းကျွန်တော်တို့ထိရောက်တဲ့ဒီပြောဆိုဆက်သွယ်ဆောင်ခုအနာဖြစ်စေတဲ့အကြောင်းအရာပဲဖြစ်ပါတယ်အဲ့တော့နာထောင်သူရဲ့စိုးရိမ်စိတ်ဆိုတဲ့နေရာမှာကျွန်တော်တို့တစ်ပိုင်းဒီနေရာမှာကျွန်တော်တို့ခွဲခြားပြောလို့ပါပထမတစ်ခုကတော့နာထောင်သူရဲ့စိုးရိမ်စိတ်ကဘယ်အခြေအနေမှာဖြစ်တယ်လဲဆိုတဲ့အခါကျတော့အဆောင်ကကျွန်တော်ပြောသူပဲကွာရန်တီးစင်တာကိုစောင့်ကြည့်ကပြည်သူကရောက်လာတယ်သူရောက်လာတဲ့အခါမှာသူ့မှာစိုးရိမ်မှုတွေတောကားတွေစိတ်ညစ်တာတွေဟဲ့လားဒါတွေပါလာဒါတွေပါလာအဲ့လိုပဲဒီကျွန်တော်တို့စေတနာဝန်ထမ်းတွေအနေနဲ့ရောက်လာတဲ့သူတွေကလည်းလူသားတွေပဲခံစားချက်ရှိတဲ့လူသားတွေပဲပျော်စရာတွေ့ပျော်တယ်ဝမ်းနည်းစရာတွေ့ဝမ်းနည်းတွေ့စိတ်ညစ်စရာတွေ့ကြားရင်စိတ်ညစ်တဲ့သူတွေပဲဖြစ်တယ်အဲ့ဒီအခါကျတော့စောင့်ကြည့်ကပြည်သူတွေကစေတနာဝန်ထမ်းတွေနဲ့ပြောဆိုရတဲ့အခါမှာသူတို့ရဲ့စိတ်ညစ်စရာတွေသူတို့ရဲ့ဝမ်းနည်းစရာတွေသူတို့ရဲ့စိုးရိမ်တွေသူတို့ရဲ့တောတာတွေဒါတွေဖွင့်ဟပြီးပြောအဲ့ဒီအခါမှာစေတနာဝန်ထမ်းတွေအနေနဲ့တစ်ဖက်ကစိုးရိမ်စရာပြောရင်ကိုယ်ကပါလိုက်စိုးရိမ်တပ္ပကစိတ်ညစ်စရာပြောရင်ကိုယ်ကပါလိုက်စိတ်ညစ်အဲ့လိုလေသူ့မှာစိုးရိမ်စိတ်တွေဖြစ်လာမယ်ဟဲ့လားသူ့မှာဒီစိတ်ခံစားမှုတွေပြင်းထန်လာမယ်အဲဒါဆိုရင်တပ္ပကပြောတာပေါ့ကျွန်တော်နားမလည်နိုင်တော့တပ္ပကပြောတာပေါ့စောင့်ကြည့်ကပြည်သူပြောတဲ့အချက်လက်တွေကိုကျွန်တော်ကောင်းကောင်းမကြားနိုင်တော့ကောင်းကောင်းနားမလည်နိုင်တော့ကောင်းကောင်းကျွန်တော်တို့မသုံးသပ်နိုင်တော့ဒါဆိုရင်လည်းတယောက်တည်းကျွန်တော်ပြောဆိုဆက်သွယ်ဆောင်ဖို့အနာပစ်စီတဲ့အကြောင်းအရာတွေဖြစ်ပါတယ်နောက်ဘယ်အချိန်မှာဖြစ်ကြလဲဆိုတဲ့အခါကျတော့အာငါဒီလူကိုလုံနိုင်ပါမလားဆိုတဲ့စိုးရိမ်စိတ်အဲ့တော့အော်သူတို့ဖြစ်ဒီလိုလုပ်ငန်းမျိုးတွေပေါ့အရင်ကမလုပ်ဘူးတဲ့အတွက်ကြောင့်နဲတဲ့သူတွေပါလားကြော်ရတတ်ပါလားဒါကကျွန်တော်တို့ professional life မှာတော့ကျွန်တော်တို့ရဲ့လုပ်ငန်းဝင်ပြီးမှတော့ကျွန်တော်ကြော်ရတတ်တယ်ဥပမာပထမဦးဆုံးစာသင်ရတဲ့ကျောင်းဆရာဆရာပါပထမဦးဆုံးအချိန်ဥပမာကို independent ဒါစေကူရပဲ medical doctor ဆရာဝင်ဒါတွေမှာပထမဦးဆုံးဆိုတဲ့အတွေ့အကြုံမှာအလုပ်နိုင်ပါမလားဆိုတဲ့စိုးရိမ်စိတ်ရှိတယ်အားရတာလေကျွန်တော်တို့ထိရောက်တဲ့ပြုလုပ်ဆက်သွယ်ဆောင်ဖို့အနာဖြစ်စေတာဒီမှာတဲ့အစည်းအဝေးတန်းတွေအနေနဲ့ဒီကိုရန်ဒီဆန္ဒမှာကျွန်တော်စောင့်ကြည့်ရပြည်သူတရားနဲ့စကားပြောမဲ့အခါမှာသူနဲ့သူ့ကိုအကူအညီပေးဖို့အတွက်တွေးဆောင်လာတဲ့အခါမှာအာငါတပတ်သူပြောတော့နားလည်ပါမလားတပတ်သူအကူအညီနိုင်ပါမလားငါလုပ်နိုင်ပါမလားဆိုတဲ့စိုးရိမ်စိတ်တွေကလည်းဖြစ်ပေါ်တတ်ပါတယ်အတွေ့အကြုံရှိတဲ့သူတွေဖြစ်ပါတယ်အားရဟာတွေကလည်းကျွန်တော်ထိရောက်တဲ့ပြောဆိုဆက်သွယ်ဆောင်မှုအန္တရာယ်ဖြစ်စေပါတယ်နောက်တဲ့အန္တရာယ်ဖြစ်စေတဲ့အကြောင်းအရတော့ကျွန်တော်ရွေးချယ်ပြီးတော့နားထောင်ဒါအင်္ဂလိပ်လိုပြောရင်တော့ selective listening ဖြစ်ပါတယ်အဲ့တော့ဒါကိုဟိုဥပမာနေတဲ့ဟာတာနေတဲ့ကျွန်တော်တို့ထင်တာများတာရှိအောင်ဥပမာပြောရတကယ်ကြီးတွေရှိတယ်တချို့တကယ်ကြီးတွေကြုံမှုတယ်သူတို့ဘဝကြွေးခိုင်းနှစ်ဖက်တိုင်းခိုင်းဘယ်တော့မှအစကားပြောမကြအောင်သူတို့ရှေ့ပတ်ဆက်ချီဘယ်တော့မှမကြအောင်အဲ့လိုပဲကျွန်တော်တို့ရဲ့ professional life မှာလည်းလုပ်ငန်းဝင်ပါလေတချို့သူတွေကကိုယ်နှဝင်ချိုတာကိုယ်ကြားချင်တာတွေကိုပဲရွေးပြီးနားထောင်တက်ကြတဲ့သူတွေရှိတယ်ဒါလည်းကျွန်တော်တို့တိောက်ရဲ့ပြောဆိုဆက်ဆောင်မှုကိုဟာတာဖြစ်စေကြောင်းရပါတယ်အဲ့တော့ကျွန်တော်တို့ကပြည့်စုံတဲ့နားလည်မှုဖြစ်ဖို့ဆိုရင်တပတ်သူပြောတာတပတ်သူဆွေးနွေးတာကိုကျွန်တော်ကပြည့်ပြည့်စုံစုံကြားနိုင်အောင်ပြည့်ပြည့်စုံစုံကျွန်တော်နားလည်နေတာချုပ်ငုံသုံးတဲ့
Alu pihpo soye jodoh ga api wa natau naya. Yue cai bi natau bi ya. Ku nawe cura, ku caca na jibe ku natau he. Acha do cama. Lu cange. Ala, nama le pihpo lo jodoh lu cungu sopia ku adua sena ku adua kekai le pihsi bang pihpa. Jodoh sena ku naya ni de. Sao ni ga pihduri piore cawa de ku. Pihpo zongzo natau bi pihpo zongzo. Pihpo le dongda ma du ku balu kuni biya macam awal le. Jodoh nale naya ma kau pihlo naya pihpa. Kalau jono, soalnya pada hari di wujud kau mungkin soalnya jauh ya. Nampak tu yang so ini, jono yuji ni nampak tu soalnya kisah. Jono tiaw de, soalnya pada muka nampak siri jauh ni pade soalnya jono ni cobi jo siri lula apa. Nampak apa ni de, jono di tiada siri lula jauh yang baru. Jono koran di sana mah, luar biasa ni. Sangat yang betul itu, kuni ni, sederhana mana ni ni, sahaja apa yang cemerlang siapa. Tuh tapi jono soalnya pihun pada soalnya dia kah. Tak ada anak cerita siapa. Perbaca ni ni aro. Kalau ni senang wujud ada senang wujud ni kah. Terus ye kui cerita di, terus ye cahdo, bukui saya cahaya ni aro. Jadi dengan tempat apa aja, di mana punya aro, si pelawar aro. Ani hari kah, di kalau ni senang drama, bayi jadi alulupu, jadi ye juga jadi pemain orang muda, dong si muda. Dari kah cahu, jadi punya pelajar muda. Aduh zaman lu senang wujud ni ni, kau tinggal ni aro, cerita di, kau tinggal ni aro, cahaya aro. Sau ni kan di dulu ye, jauh ya, macam ni tu. Sau tahun ni buat apa siapa? Mabau jauh, sau zaman ni buat apa siapa? Dah, dah nak macam siapa? Nanti kau lor, jadi lor kan di korang ini sana ni mah. Sau ni kan di dulu ye ni deh, dulu ye ni semua mah. Terus mama kengkeng, pihun musang aku, dua terus semua je cakap macam siapa? Biar cik mabau me, kalau belum ni dah, belum pihun me. Dah ni kau terus mama kengkeng, sopian naya, jadi lor ada ni cakap pihun siapa? Aduh, nak buat hari awal dah tu lipat deh. Kalau terus mama kena sopian naik buat tu, jono terus je lah pipu lipat deh. Terus kuasa buat sopian pipu mahu. Aduh, saudi kan pipu dia awak cuci, mama kena sopian naik terus je lah pipu naik jono kena hati semua. Dah lalu jono terus sama cuci. Lalu kalau saudi kan pipu dia kah dia jauh lah dah, jono jual je terus jual lah. Covid naik juga pun, mampir bawa pun jual lah. Nasi dia di mana? Sebenarnya mana ni kah terus kunci pipu sopi dia jual lah. Kalau jenar lu ni terus jamah sih relation lah, jenar lu ada orang tu kudu aje le, sesuai aje. Tapi ada professional relation aje. Kalau dah aku cor lawa biru, dah aku cor ni biru jenar lu, pokok isan kisah lu jenar lu, awak mau jauh sih macam. Kalau terus pasal ni life dia lu, jenar lu mungkin lawa biru, dah jenar lu ni sahaja mulu mah, dah le jenar lu lain apa macam. Nampak apa lor? Dah siapa jenar lu beli lah ni sesuai. Tengok dah tu sih jenar lu jenar sesuatu beli tu sahaja. Jenar sahaja mah beli tu pun. Kalau ini sebenarnya yang lain, sahaja yang kita duduk, tapi dua macam pionu tu bijak lah, bah. Kalau bidang tu ni pionu ni diukur lah ni lah, oh. Jadi tu, tadi pionu ni mana ni lah, oh. Naik lah, oh. Aku macam tu macam bah lah, macam seni jari sini, soal toko jari sini, bukan jari sini, warna jari sini. Tapi tu jadi orang yang cawat saya bilang pion pion jari sini. Sebenarnya orang ni cawat yang jari sini, cawat yang jari sini. Aku macam kuka, terus bah, naik lebih bah. Sanabila, dah ber, ada juga jenar lu bawa tak ke itu jenar lu hujan biru macam nabi buih je. Bawa tu jenar lu kuda, sebenarnya mana ni kuda? Dah kan ada ni kuda ni kita baca dulu. Ada juga malay bahkan zai, terus ye mana zai, buaya mana zai pula, terus ye seni zai, buaya seni zai pula biru. Baca lah macam tu, kuda ni kuni dua ni tu pula kita tahu. Kalau macam tu soalnya jenar tengok dah ni, seni lu ni jenar lu satu yang biasa so sangat kuda macam apa? Nah, nasib macam aje jenis macam kalau, sebenarnya mana ni ni kan dah macam jauh ya dah, mimi mah akan dah sih, kulo ni ni kisah, kulo ni bila ni kisah, akan dah sih dia tu, dia cakap. Dah sebenarnya mana mahu, betul mah masuk akan dah sih, limitation sah sih. Arahku dah le mah, arahku lekan dah mah, jenuh lugu mah, jenuh awam mah pun mah, macam lugu mah, kekeh pun dia mah pun mah. So dah kalau sebenarnya mana ni di, saudi kan pintu dia tu. Akan dah percaya kunci bina itu percaya. Sebab mana ni supaya mari mahu, aku belum naik mahu, betul mah aku belum naik. Alah aku dapat kasau ni kan dua bulan, air dah naik tahap sebulu le, bulan aku air dah kena mahu. Alah macam tu lah, sau ni kan betul juga aku pun mah mayun ni orang jadi betah macam ni, aku aku belum lupa ni, aku belum kunci ni lu, terus makan macam ni. Alah aku bulan aku bulan aku kena mahu bulan, aku belum naik, mah makan dah macam ni, air kena cakap dua bulan. Jauh lawa biru, belum baby biru. Kalau kau belum naik kisah naik jauh, kau dah pukul belum naik. Tengah tu, selagi tu naik pukul dulu. Kau belum naik kisah, belum naik. Jauh.
Dari ku masa ni naik jauh, boleh ni pion naik ku lama pi bar. Dari yang orang sedaya pion ku pion susah ni kamera ini dah jauh ni pi bar. Kalau jono ni dia pion ni cumi pion ayo. Di communication macam orang ini je. Belu kriya ni utuh bi belu ni ni utuh bi lo sedaya pion pion susah ni dah. Tiap ni sedaya pion susah buat pi bar. Hah dari yang bar ni pi sini, sahaja macam ni bar ni sini susah. Ini cumi sini dah pi bar. Hello, jono ni dia lo, jono ye di. Pucah musuh ini mungkin yang mampu sahaja balik, atau jadi jadi siapa.